ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့မနက်ပိုင်းကအမြန်နန်း၄မိုင်တစ်ဖက်လုံးမှာဖြစ်ပွားခဲ့တဲ့လူရှိဦးသေဆုံးခဲ့တဲ့ကားမိလာမှုနဲ့ပတ်သက်ပြီး CID မှစစ်ဆေးသွားမှာဖြစ်တယ်လို့အမတ်တုံးအမြန်လမ်းမကြီးရဲစခန်းမှာတာဝန်ရှိသူတဦးကပြောကြားပါရယ်ကားမိလာမှုနဲ့ပတ်သက်ပြီး CID ကအမှုကိုလွှဲပြောင်းကင်တွယ်မယ်လို့ဒီနေ့ပဲကြေညာစာပို့ခဲ့ပြီး CID ကပဲဆက်လက်စစ်ဆေးသွားမှာပါလို့အမြန်လမ်းမကြီးရဲစခန်းမှာတာဝန်ရှိသူတဦးကပြောကြားပါရယ်ဒါအပြင်ဒီနေ့ဇန်နဝါရီလ25ရက်နေ့မွန်လွယ်ပိုင်းမှာတည်ဆုံသူများ၏မိသားစုဝင်တွေကိုအမတ်သုံးအမြက်လမ်းမကြီးရဲစခန်းမှာခေါ်ယူတွေ့ဆုံပြီးအမှုကို CID မှလွှဲပြောင်းကင်တွယ်မယ်လို့ရဲအားရှိရာခေါ်ပြောခဲ့တာဖြစ်ပြီးကားမီးလောင်ရမှာကြန့်ရှိတဲ့ပစ္စည်းတွေကိုမိသားစုဝင်တွေကိုလွှဲပြောင်းပေးရတယ်လို့ကျန်းရင်းသူမိသားစုတွေစီကနေသိရပါဗျ။ပြီးခဲ့တဲ့ဇန်နဝါရီလ22ရက်နေ့ကရန်ကုန်မန္တလေးအမြက်လမ်းမပေါ်မှာဖြစ်ပွားခဲ့တဲ့ရင်မတော်ဆမှုကြောင့်ကားမီးလောင်ရမှာလူရှိဦးတည်ဆုံခဲ့မှုဖြစ်စဉ်ကအသက်ရှင်ကျန်းရင်းသူကိုဖမ်းဆီးထားခဲ့ပြီးအမတ်သုံးအမြန်လာမကြီးရဲစခန်းကယင်းပလီမြင်းဆောင်2019ရသသက်ကြီးဥပဒေပုံမှာ304ကကြီးမြင်းဆောင်339မြင်းဆောင်285နဲ့အရေးယူထားရလို့သိရပါဗျ။